မလေးရှားရောက်တရားမဝင်မြန်မာတွေတရားဝင်နေထိုင်အလုပ်လုပ်ခွင့်ရပြီ။မလေးရှားရောက်တရားမဝင်မြန်မာနိုင်ငံသားရွှေ့ပြောင်းလုပ်သားတွေတရားဝင်အလုပ်လုပ်ကန်နေထိုင်ခွင့်ရမယ်အစီအစဉ်ကိုအခု2023ခုနှစ်ဒီဇင်ဘာ31ရက်နေ့ထိလှုပ်ပေးသွားမယ်လို့ကွာလာလမ်ပူမြို့မှာရှိတဲ့မြန်မာတန်ယုံကပြောကြားလိုက်တာပါ။အခုလက်ရှိမှာမလေးရှားနိုင်ငံအနေနဲ့သူ့နိုင်ငံအတွင်းရှိတရားမဝင်နိုင်ငံသားအလုပ်သမားတွေကိုတရားဝင်အလုပ်လုပ်ကန်ခွင့်ပြုတဲ့အစီအစဉ် Recali Bursary တီနာကာကာကြားလို့ခေါ်တဲ့ RTK 2.0 ကိုအခုနှစ်ကောင်အထိဆောင်ရွက်ပေးလျက်ရှိတယ်လို့ဆိုပါတယ်။အဲဒါကြောင့်ခုလက်ရှိမှာမလေးရှားနိုင်ငံကိုအကြောင်းမျိုးမျိုးဖြင့်တရားမဝင်ရောက်ရှိနေတဲ့မြန်မာလုပ်သားတွေအနေနဲ့လည်းမလေးရှားအစိုးရရဲ့ RTK 2.0 အစီအစဉ်အရသတ်မှတ်ချက်နဲ့ကိုက်ညီရင်တရားဝင်အလုပ်လုပ်ကန်ခွင့်လျှောက်ထားနိုင်တယ်လို့တန်ယုံကပြောပါတယ်။မလေးရှားကိုတရားမဝင်ရောက်နေပြီးပတ်စပို့နိုင်ငံကူးလက်မှတ်မရှိတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့လည်းမြန်မာတန်ယုံမှာလာလျှောက်ပါလို့ဆိုပါတယ်။မြန်မာတန်ယုံမှာပတ်စပို့နိုင်ငံကူးလက်မှတ်လျှောက်ရင်တော့နိုင်ငံသားစစ်စစ်ရေးကပ်ပြားမှုရင်အိမ်နောက်စုစည်းမိတူနဲ့လာလျှောက်ပါလို့ဆိုပါတယ်။မြန်မာတန်ယုံမှာပတ်စပို့လျှောက်ထားပြီးတာနဲ့မလေးရှားအစိုးရကခွင့်ပြုထားတဲ့တရားဝင်အလုပ်လုပ်ကန်ခွင့်ရရှိရေးဆက်လက်လျှောက်ကြပါလို့ဆိုပါတယ်။မလေးရှားနိုင်ငံအစိုးရကနိုင်ငံအတွင်းတရားဝင်အလုပ်လုပ်ကန်ခွင့်အစီအစဉ် RTK 2.0 ကိုရှောက်ထားမယ်ဆိုရင်တော့တရားဝင်အလုပ်ရှင်ရှိသူဖြစ်ရမယ်လို့ဆိုပါတယ်။မလေးရှားမှာတရားမဝင်ရောက်နေတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေတရားဝင်နေထိုင်အလုပ်လုပ်ကန်ခွင့်ရဖို့အတွက်တရားဝင်အလုပ်ရှင်ရှိဖို့လိုသလိုမလေးရှားနိုင်ငံကဖွဲ့စည်းတွေရဲ့တန်လျာရှိသူစီးရင်နဲ့ blacklist စီးရင်ဝင်သူတွေတော့မဖြစ်ရဘူးလို့တန်ယုံကပြောပါတယ်။ passport ကလည်းအနည်းဆုံး18လတက်တန်းရှိပါရှောက်လို့ရမယ်။ကျန်းမာရေးကောင်းမွန်တဲ့လက်မှတ်ရသူဖြစ်ရမယ်လို့လည်းသတ်မှတ်ထားတယ်လို့မြန်မာတန်ယုံကပြောပါတယ်။မလေးရှားကိုအကြောင်းမျိုးမျိုးကြောင့်ရောက်နေတဲ့တရားမဝင်မြန်မာနိုင်ငံသားတွေတရားဝင်ဖြစ်ဖို့အတွက် passport မရှိရင်တန်ယုံမှာရက်ချင်းယူပြီးရှောက်ထားကြဖို့လည်းတိုက်တွန်းထားပါတယ်။အခုလက်ရှိမှာမလေးရှားနိုင်ငံအစိုးရကတရားမဝင်နိုင်ငံသားအလုပ်သမားတွေကိုတရားဝင်အလုပ်လုပ်ကန်ခွင့်ပြုတဲ့အစီအစဉ်လုပ်ပြီးနေတော့လေမလေးရှားပြည်သူတွေရဲ့တိုင်ကြားချက်တွေကြောင့်လည်းမလေးရှားအနာပိုင်တွေကတရားမဝင်ရွှေ့ပြောင်းလုပ်သားတွေကို operasi ရှောင်တခင်စစ်ဆေးမှုတွေပြုလုပ်ပြီးဖမ်းဆီးမှုတွေပြုလုပ်နေတယ်လို့လည်းတန်ယုံကသတိပေးထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းမလေးရှားနိုင်ငံစီရွန်ဘန်းမှာနိုင်ငံသားတွေအတွက်တရားမဝင်ဖွင့်ထားတဲ့ဖျော်ဖြေစင်တာ3ခုကိုမလေးရှားလာဝကနဲ့ရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးပြီးမြန်မာနိုင်ငံသား90ကျော်ဖမ်းဆီးခဲ့တယ်လို့လည်းတန်ယုံကပြောပါတယ်။အဲဒါကြောင့်ခုလက်ရှိမှာမလေးရှားနိုင်ငံကိုရောက်ရှိနေတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့အသွားအလာဂရုပြုကြဖို့နဲ့မဖြစ်မနေသွားလာကြမယ်ဆိုရင်နိုင်ငံကူးလက်မှတ်နဲ့စာရွက်စာတမ်းတွေကိုတဘာတည်းယူဆောင်သွားကြဖို့လည်းတိုက်တွန်းထားပါတယ်။အခုလက်ရှိမှာမလေးရှားနိုင်ငံအတွင်းအကြောင်းအမျိုးမျိုးကြောင့်ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသားတွေကိုတန်ယုံကလိုအပ်တာတွေကူညီပေးနေတယ်လို့ထိန်းသိမ်းစခန်းတွေမှာနိုင်ငံသားစစ်ဆေးမှုမှန်ကန်တဲ့မြန်မာနိုင်ငံသားတွေကိုမလေးရှားလာဝကနဲ့ညှိနှိုင်းပြီးတော့မြန်မာပြည်ပြန်ရောက်အောင်လဲပို့ပေးနေတယ်လို့ပြောပါတယ်။အခုလက်ရှိမှာမလေးရှားနိုင်ငံရဲ့နိုင်ငံရေးအခြေအားကြောင့်မလေးရှားအာဏာပိုင်တွေကနိုင်ငံအတွင်းရှိတရားမဝင်လုပ်သားတွေကိုနေစဉ်ရက်ဆက်ဖမ်းဆီးမှုတွေပြုလုပ်နေလို့မလေးရှားရောက်တရားမဝင်မြန်မာအလုပ်သမားများတတိထားနေထိုင်ကြဖို့လဲမလေးရှားနိုင်ငံရောက်မြန်မာတိုင်ဝင်ကလည်းတိုက်တွန်းတတိပေးထားပါတယ်။မလေးရှားနိုင်ငံရောက်မြန်မာတိုင်ဝင်ကအခုတီမှာ operasi ကခဏခဏလုပ်တယ်။နိုင်ငံသားတွေရှိတဲ့နေရာတွေကမလေးရှားပြည်သူတွေရဲ့တည်င်းပေးပို့ချက်တွေကြောင့်လဲမလေးလာဝကနဲ့ရဲက operasi စစ်ဆင်ရေးလုပ်ပြီးညာကြီးတကောင်တွေပါဝင်ဖမ်းတာ။အခုဆိုနေတိုင်းဖမ်းတယ်။မဖမ်းတဲ့နေ့မရှိဘူး။အခုနောက်ပိုင်းဈေးဆိုင်တွေကားမှတ်တိုင်တွေလက်ဖက်ရည်ဆိုင်တွေကအစဝင်ဖမ်းတာဖမ်းမိတာနဲ့ထိန်းသိမ်းစခန်းတွေကိုတန်းပို့တာလို့ပြောပါတယ်။အခုလက်ရှိမှာမလေးရှားနိုင်ငံရောက်မြန်မာရွှေ့ပြောင်းလုပ်သားတွေအပြင်အင်ဒိုနီးရှား၊နီပေါ၊ဘင်္ဂလားဒေ့ရှ်၊ဗီယက်နမ်နဲ့ဖိလစ်ပိုင်ရွှေ့ပြောင်းလုပ်သားတွေပါဖမ်းဆီးခံရတာတွေရှိတယ်လို့ဆိုပါတယ်။အဲဒီလိုဖမ်းဆီးရမိသူတွေကိုမလေးရှားနိုင်ငံအတွင်းရှိထိန်းသိမ်းစခန်း15ခုကိုတခါတည်းပို့ဆောင်တာလို့လည်းသိရပါတယ်။အဲဒါကြောင့်အခုလက်ရှိမလေးရှားနိုင်ငံအတွင်းတရားဝင်လာရောက်သူဖြစ်စေတရားမဝင်လာရောက်သူဖြစ်စေသတိထားသွားလာကြဖို့လေမလေးရှားရောက်မြန်မာတိုင်းဝင်းကသတိပေးတိုက်တွန်းထားပါတယ်။အခုမလေးရှားနိုင်ငံမှာနိုင်ငံရေးနဲ့စီးပွားရေးအာမကောင်လို့မလေးရှားပြည်သူတွေကဝေဖန်မှုတွေပြုလုပ်နေချိန်အာဏာပိုင်တွေကသူတို့ရဲ့အာဏာချက်ကိုဖာထေးဖို့အတွက်နိုင်ငံအတွင်းရှိတရားမဝင်နိုင်ငံသားတွေကိုစစ်စင်ရေးတရားပြုလုပ်နေနေပြီးမလေးရှားပြည်သူတွေရဲ့ယုံကြည်မှုပြန်ရအောင်လုပ်နေတာလို့လေမလေးရှား